ကဲအားလုံးမင်္ဂလာပါကျွန်တော်ဒီနေ့ Excel 2016ထဲမှာပေါ့နော်logical function တွေထဲက sense ကိုရှင်းပြပေးတော့မှာဖြစ်ပါတယ်သင်္ကေတ6ခုနဲ့နေပြီးတော့ကျွန်တော်တို့ formula တွေတွေ့တဲ့အခါမှာကြတော့သင်္ကေတ6မျိုးကိုအသုံးပြုပြီးတော့လည်းအသုံးပြုလို့ရတာပေါ့နော်ဒီကျွန်တော်တို့ formula တွက်လို့ရတယ်အဲ့ formula တွေကပါတယ်လဲဆိုတော့ a2 greater than b2 equation a2 greater than b2 ဒါ formula တစ်မျိုးပေါ့နော် equation b2 greater than equal a2 ဆိုသူရအဓိပ္ပာယ်ကတော့a2 ဟာ b2 ထက်ကြီးသလားဒီမှာ a2 ဟာ b2 ထက်ကြီးသလားအဲ့လိုမျိုးဆိုရင်ကျွန်တော်တို့ဒီနေရာမှာဒီ6ပေါ့နော်2ဆိုတာကျွန်တော်တို့ရဲ့6ကိုပြောတာပါ6အကုန်လုံးဒီကောင်လေးတွေကိုစစ်လို့ပဲလုပ်လိုက်ပါမယ်ကဲဒီနေရာမှာ A6 ဟာ B6 ထက်ကြီးသလားလဲနော်ကျွန်တော်တို့ A6 ဟာ B6 ထက်ကြီးလားဒီနေရာမှာ A6 မှာကြတော့10ရှိတယ် B6 ဟာ20ရှိတယ်ဆိုတော့A6 ဟာ B6 ထက်ကြီးသလားဆိုတော့မကြည့်ဘူးမကြည့်တော့ false ပေါ့နော် false result ကဘာရလဲဆိုတော့ false ရမယ် B6 greater than B6 ဟာ greater than ဆိုတာကြီးသလားလဲ B6 ဟာ A6 ထက်ကြီးသလားလဲသို့မဟုတ် equal A6 A6 နဲ့ညီသလားလဲ A6 နဲ့ညီလို့ရှိရင် B6 ဟာ A6 နဲ့တူနေလို့ရှိရင် true ဖြစ်မယ်သို့မဟုတ် B6 ဟာ A6 နဲ့ကြီးလို့ရှိရင် true ဖြစ်မယ်နော်ကဲနောက် formula တစ်ခုတော့ A6 less than B6 A6 ဟာ less than B6 B6 ထက်ငယ်သလားလဲငယ်ပါတယ်ဒါဆိုရင် true ပေါ့နော် B6 ဟာလား A6 ထက်ငယ်သလားလဲသို့မဟုတ်တူသလားလဲဒါဆိုရင် B6 ဟာ A6 ထက်မငယ်ဘူးငယ်တော့ false ပေါ့နော် B6 ဟာ A6 နဲ့တူသလားလဲမတူ false ပေါ့နော်ကဲနောက်ထပ်တစ်ခုက equation A6 equal B6 A6 နဲ့ B6 နဲ့တူသလားလဲမတူ false ပေါ့နော်ကဲဒါဆိုရင် A6 less than B6 A6 less than နောက်ပြီးတော့ B6 greater than B6 A6 ဟာလား A6 ဟာ B6 ထက်ငယ်သလားလဲနောက်တစ်ခုကမငယ်ဘူးလားအဲ့လိုမျိုးနော် greater than မငယ်ဘူးလားသို့မဟုတ်ကြီးသလား B6 ထက်ကြီးသလားလဲနော်အဲ့လိုဆိုရင်လည်း true နော်ကဲဒါဆိုရင်တော့ဒီနေရာမှာကျွန်တော်တို့တွေတွေ့ကြည့်အောင် equation is greater than B6 is greater than B6 A6 ဟာလည်း B6 တဲ့ကြည့်သလားဆိုတော့မကြည့်တော့ false ပေါ့နော်ကဲနောက်တစ်ခုတော့ကြည့်အောင် equal B6 ဒီနေရာမှာကျတော့ B6 ဟာ greater than ပြီးရင် equal isတဲ့ကြည့်သလားလဲB6 ဟာ is တဲ့ကြည့်သလားသို့မဟုတ်တူသလားလဲ is တဲ့ကြည့်တယ်လေကြည့်တယ်ဆိုရင်အဲ့နေရာမှာ B6 ဟာ is ထက်ကြီးသလားလဲ B6 ဟာ is ထက်ကြီးသလားဆိုတော့20ဆိုတော့ကြီးတယ်နော်2ကဲဒါဆိုရင် is ဟာ B6 ထက်ငယ်သလားလဲငယ်တယ်is ဟာ B6 ထက်
is a bisitang in the la. Huh? Is a bisita near the last and near. Sorry, Dinyama. Less than Tibiame. Is a bisitang in the la and near by 2 bar. Then out of the Gua Bisia less than is it the ladumo equal to the la equal to the la matu to let me do nelem news or false is it equal visit to the la is an episode to the la is equal visit to the la matu false no is an episode matu false get out here to go is it less than visit is it greater than visit is it hard visit and get the la is it a visit g the la is it a visit near the la tomorrow g the la I don't know no get us when already near ma equal is it less than bien greater than visit and a cow and a cow or the near ma 2 ဖြစ်တာပေါ့နော်သူကဘာကြောင့် true ဖြစ်လဲဆိုရင် is ဟာ visit ငယ်သလားသို့မဟုတ်ဒီနေရာမှာ visit ကြီးသလားလဲကဲဒီနေရာမှာ20ဆိုရင် false ဖြစ်သွားလိမ့်မယ်နော်ကဲဒီနေရာမှာသူကတခုမှန်တဲ့အတွက်ပေါ့နော်တခုမှန်တဲ့အတွက် true ဖြစ်တယ် is ဟာ visit ငယ်သလားသို့မဟုတ်ဒီနေရာမှာမငယ်ဘူးလားအဲ့လိုမျိုးမေးလိုက်တာပေါ့နော်အဲ့ဒါ true ဖြစ်သွားတယ် is ဟာ visit ငယ်သလားသို့မဟုတ်မပါဘူးနော်သူက is ဟာ visit ငယ်သလားဒီနေရာမှာမငယ်ဘူးလားအဲ့လိုဆိုရင်ငယ်တယ်ဆိုတော့ true ပေါ့နော် true အဲ့လိုမျိုးအဓိပ္ပာယ်ဖြစ်တယ် is it equal visit is it a visit နဲ့တူသလားလဲမတူတော့ false ပေါ့နော်အကယ်ဒီနေရာမှာ20ဆိုရင် true ဖြစ်မယ်ကြက်တာ30ဒီနေရာမှာ20ဖြစ်နေရင် true ဖြစ်မယ် formula တွေကသူ့အလိုလိုပြောင်းသွားမယ်ဒီနေရာမှာ30ဖြစ်နေဟမ်true false ဒီနေရာမှာ is ဟာ visit ငယ်သလားဆိုတော့ငယ်တယ်ဆိုတော့ true ပေါ့နော် visit ဟာ greater than equal is visit ဟာ is ကြီးသလားသို့မဟုတ်တူသလား is ဟာ visit ကြီးသလားငြိမ်သလားအဲ့လိုမျိုးပေါ့နော်ငြိမ်သလားဆိုတော့သူကတခုတူတယ် visit ကြီးသလားဆိုတော့ကြီးတယ် is ဟာ visit ဟာ is ကြီးတယ်ဆိုတော့ true နော်နောက်ထပ် divide formula မှာကျတော့ is greater than visit is ဟာ visit ကြီးသလားဆိုတော့ is ဟာ visit ကြီးသလားဆိုတော့ false မကြီးဘူးပေါ့နော်ကြက်ဒီနေရာမှာ30ဆိုရင်ဟော false ဖြစ်နေဦးမှာပဲသူက equal မပါတဲ့အတွက်ဒီနေရာမှာ equal ထည့်လိုက်လို့ရှိရင်တော့ true ဖြစ်သွားလိမ့်မယ်ဒီနေရာမှာ true နော်ဒီနေရာမှာ equal ထည့်လိုက်မယ် 2 ဖြစ်သွားလိမ့်မယ်အဲ့လိုဆိုနော်2 ဖြစ်သွားလိမ့်မယ်ကြက်ဒါဆိုရင်ဒါလေးကိုပြန်ဖြုံးမယ်ကဲဒါဆိုရင် when က greater than or equal to နံပါတ်1မှာကြတော့ greater than ကြီးသလားနံပါတ်2မှာကြတော့ greater than or equal to greater than
Chidala Domho to the la. Do you need to 2 p.m. Machius, this is when lady Dinia ma 2 p.m. My Baba Chidala made her no? Chidala to the la. Dinia ma, not says 2 p.m. You are busy, huh? Busy, huh? Is it at Chidala to the 2 as well? True. Get us an asset penta. The Montinia Mataya Penta, Diniama, Ghost Penta. Did the music let true, post, true. Get the matrima less than the la, less than. Is there a business is wrong here as a true, no? Less than or equal to, less than or equal to. BCR is it an edla domo to the la. 2 days when Diniama, 2 Piedoli man. 2 days, the yard so yeah, the number 4 ma 2 p.m. Is it equal, no? Is it visit to the land 2 days man? 2 days, they are 2 days, so they are 2 days when Diniama, 2 p.m. Oh, I'm a 2 pita, to a force pita. Is it less than visit? Not equal to, I take the yard, not equal to Matu, not Elmo yard, not equal to. Is less than visit? Is less than? Is less than visit? Is visiting here? Is visiting here? The more Mulas, no, there are 2 pita. Is there a visitor here? No, is there a visitor? Is there a visitor here? Visitor Mungula, Aluminum here, near as a troop, no, not equal to Matu. Again, 2 days, no, 2 days and first pedom. Not equal to lady on no, not equal to, not equal to, not equal to Matu, force, no, upon my 2 pita, equal to that pita. A good in Yama Matu goes and our first pedom and go on 2 pita. Get that and all. Microsoft is in a town message of him, logical fashionity, science thing, Idaligo, not a limit, along with Jesus Temare.